အားလုံးပဲမင်္ဂလာပါဒီနေ့ကကျွန်တော်အကြိုက်ဆုံးကစားကွက်အကြောင်းလေးကိုကျွန်တော်ရှင်းပြပေးချင်တာပေါ့နော်ဒီကစားကွက်မှာဆိုရင်တိုက်စစ်နှစ်ယောက်မှာဆိုရင်ဂိုးပိုချာနှစ်ယောက်ထားလို့ရတယ်ပြီးတော့ဒီဘက်ဘယ်ဘက်ကဂိုးပိုချာမှာfalse in the box လေးထားလို့ရတယ်ပေါ့နော်သူတို့နှစ်ယောက်မှာတော့ whole player ထားတာကောင်းနေဗျတချို့ကျတော့ဒီ D line forward ဆိုပြီးတော့ထားကြတယ်ပြီးရင်တော့ဒီဘက်မှာတော့ box to box ပေါ့နော် DMF box to box ဆမမဟုတ်ရင် Orchestra သုံးလို့ရတယ်ထို့မှာတော့ကျွန်တော် play marker ပဲသုံးပါတယ်နောက်ထပ်ဒီ DMF ပေါ့နော် Anchorman ကတော့အကောင်းဆုံးပါပဲ Anchorman မဟုတ်ရင်တော့ Destroyer ပေါ့နော် Anchorman ကတော့အကောင်းဆုံးပဲဒီခန်းစစ်မှာဆိုရင် defensive forward 2ယောက်ပါမယ်ပြီး Bear Destroyer ပါမယ် defensive forward တယောက်နေရာမှာဟိုပါပေါ့နော်ဒီ attacking forward သုံးလေးရတယ်ပေါ့နော် GK ကတော့ကြိုက်လို့သုံးပါခဲ့အဲ့ဒါဆိုကျွန်တော်တို့ individual instruction အကြောင်းလေးကိုသွားလိုက်ရအောင် individual instruction မှာဆိုရင်ကျွန်တော် defensive DMF မှာdefensive ပေးရတယ်ပြီးတော့ဒီ play marker ကိုကျွန်တော်အရှိကိုလိုက်ပါကစားအောင်ဆိုပြီးတော့ကျွန်တော်ဒီပေါ်ပါပေါ့နော် attacking ပေးရတယ်ပြီးတော့ anchorman ကိုကျွန်တော် D line forward ပေးရတယ်ပေါ့နော်ပြီးရင်ဒီ counter attack မှာတော့ကျွန်တော် goal poacher ဘယ်ဘက်အဆုံး goal poacher တယောက်ထားတာတယ်ပေါ့နော်ဘာလို့ဒီ anchorman DMF ကိုကျွန်တော် D line forward ပေးရလဲဆိုတော့ကျွန်တော်တို့ D line ပေးခြင်းအကြောင်းအပြင်ဒီ DMF ခန်းစစ်ကပေါ့နော်သူကနောက်မှာပဲရှိနေတယ်ပြောရမယ်ခန်းစစ်9ယောက်ဖြစ်သွားတယ်ခုလိုမျိုးပေါ့နော်ဖြတ်ထုတ်ပြီးတော့နောက်ကိုသူကဆင်းကူပေးတယ်ဒီ whole player ကိုထားရဲ့အကြောင်းရတယ်ဒီ whole player အဲ့လိုပြီးထွက်တယ်ဗျာဒီလားကျွန်တော်ရဲ့ဒီရှက်ချန်ကိုနဲ့တွဲပြီးတော့အဲ့လိုပြီးထွက်ပြီးတော့အဲ့လိုမျိုးခိုးရနေတယ်ပေါ့နော်ဒီဘက်မှာသူ့ရဲ့ကိုရိုမာလည်းတော်တော်လေးကိုကောင်းနေဗျသူကိုရိုမာကောင်းလို့လေဒီကောင်အဲ့လိုဒီကိုမပြတ်ခဲ့တာပေါ့နော်ဒီမှာဆိုလဲသူကကာရဲ့ pivot တွေကိုကျွန်တော် DMF defensive ပေးတဲ့အတွက်ဒီ C draw ရဲ့အဲ့လိုမျိုးခန်းစစ်ကိုဆင်းပြီးတော့ဖြတ်တောင်းနိုင်တယ်ပေါ့နော်ဒီမှာဆိုရင်လည်းဒါကူလစ်ဒီမှာချက်ချန်ကိုအဲ့လိုမျိုးပေါ့နော်ဒီ whole player နဲ့ဒီတိုက်စစ်ကတော်တော်လေးကိုအတွဲညီရလို့ပြောလို့ရတယ်တော်တော်လေး whole player လည်းဒီတခွင်းလုံးကိုပြေးပြီးကစားတဲ့ player ဆိုတော့ဒီတိုက်စစ်နှစ်ယောက်ကိုတော်တော်လေးအထောက်ပံ့ပေးနိုင်တယ်ပေါ့နော်ဒီမှာဆိုရင်ကူလစ်ဝေတော်တော်လေးကိုကောင်းတာသူကိုရိုမာလေကျွန်တော်ဒီ double touch တွေနဲ့ဖိတ်ပြီးတော့တင်တာတော့မှမရအောင်ညာတော်တော်လေးကောင်းတယ်ဒါရိုးရိုးကပ်ပဲအာဆင်နယ်ကိုရိုမာရလားမသိဘူးကျွန်တော်ဒီတောင်းကမောရတောင်းကမောရလမ်းကန်တော့လေခေါင်းတိုက်တော့လေကိုရိုမာကြီးရဗျအတွင်းစီးတရားမျိုးပုတ်ထုတ်သွားပြီအဲ့ဒီမှာကျွန်တော်သိလိုက်ပြီကျွန်တော်ဒီလူစင်းနဲ့မဖြစ်တော့ဘူးဆိုတော့အဲ့တော့ကျွန်တော် super set တယောက်ဖြစ်တဲ့ဒီ gravity ကိုထည့်တယ်ပြီးရင်ဒီ box to box နေရာမှာ destroyer ပေါ့နော်ဒီကောင်လေးခန်းစစ်ကိုကူနိုင်တယ်ဆိုတော့ပြီးရင်ဂူလေးနေရာမှာတော့နောက်တော့ whole player ပဲထားတယ်ဗျာကျွန်တော်တိုက်စစ်နှစ်ယောက်နောက်ချမ်းမှာ whole player ပဲထားချင်တယ် whole player ထားတယ်ပြီးတော့ဒီ play marker နေရာမှာတော့ဒါ no play style ပေါ့နော်တိုက်တဲ့ player ထားလို့ရတယ်ပြီးတော့ကျွန်တော်ထုံးစံနိုင်မဲ့ဒီပုံစံတိုင်းပြန်နေပေါ့နော်ဒီ destroyer DMF နေရာမှာကျွန်တော် defensive market လေးကိုပြန်ပေးထားရပေါ့နော်ဟုတ်လဲဆိုတော့ပွဲတစ်ပွဲမှာကိုကဂိုးကန်ခင်းနေပြီဆိုရင်လူစားလဲကိုလဲရတော့မယ်ဒီမှာဆိုရင် whole player တွေ့လာအဲ့လိုပြေးထွက်သွားတာဗျာပြေးထွက်သွားပြီးတော့အဲ့လိုမျိုးအဆုံးတက်သွားချိန်မှာကျွန်တော်ရဲ့အနိုင်ကိုရသွားတယ်ပေါ့နော်အနိုင်ကိုရပါတယ်ကျွန်တော်ဒီပွဲတွေခက်ခဲကစားလိုက်ရတယ်ပေါ့နော် division ဆိုတော့တည်တဲ့အတိုင်းပဲကိုတကယ်ဟိုအရေးကြီးနေပြီဆိုတဲ့အချိန်ကြရင်တော့အဲ့လိုမျိုးခက်ခဲခံရပြီးတော့ဒါကျွန်တော်နောက်ဆုံးနိုင်ပါတယ်ပေါ့နော်ဒါတော့ကျွန်တော်အကြိုက်ဆုံးကစားကွက်အကြောင်းလေးကိုရှင်းပြထားတဲ့ဗီဒီယိုဖိုင်လေးပါအားလုံးကျေးဇူးတင်ပါတယ်